ရခိုင်ပြည်နယ်တွင်စပားစေးကြဆင်းသည့်ဆန္ဒထုတ်ဖော်ရေးလဲတပားတွေကိုရခိုင်ပြည်နယ်အစိုးရအဖွဲ့မှတွားရောက်တွေ့ဆုံဆွေးနွေးမယ်လို့သိရပါတယ်။ရခိုင်ပြည်နယ်တွင်စပားစေးကြဆင်းခြင်းနဲ့ဝယ်ယူမဲ့သူမရှိဖြစ်နေခြင်းတို့ကြောင့်မြောက်ဦးမြို့နယ်မှာဒေသခံတောင်သူရှိရာခန့်ဟာဖေဖော်ဝါရီလ၂၅ရက်နေ့နေ့လယ်ပိုင်းကစန္ဒထုတ်ဖော်မှုတရက်ပြုလုပ်ခဲ့တာဖြစ်ပါတယ်။အဒီလ
ဒီနေ့ကတော့ဒီကနေ့ရှိတောင်းခံရှိတော့လေဝဲသူမရှိကြမှာအခက်အခဲဆုံးဖြစ်နေတယ်လို့လယ်သမားတွေကပြောပါတယ်။ အဲ့ဒီအတွက်ရခိုင်ပြည်နယ်အစိုးရဖွဲ့အနေနဲ့လယ်သမားတွေနဲ့တွေ့ဆုံဆွေးနွေးသွားမည်ဖြစ်ကြောင်းလိုအပ်တဲ့အကူအညီတွေကိုလုပ်ပေးနိုင်တဲ့အတိုင်းအတာဖြစ်ပါကလုံဆောင်ပေးမည်ဖြစ်ကြောင်းနဲ့လာမယ့်ရက်ပိုင်းအတွင်းသွားရောက်တွေ့ဆုံကညှိနှိုင်းသွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်အစိုးရဖွဲ့မှဘန္နာခွန်ဝင်းကြီးဦးကျော်အေးသိန်းကပြောပါတယ်။ စံစဘာစေးကြဆင်းနေရတာဟာစံစဘာလုပ်ငန်းရှင်တွေနဲ့ပတ်သက်နေကြောင်းနဲ့စံစဘာလုပ်ငန်းရှင်တွေအနေနဲ့လည်းလယ်သမားတွေရဲ့အခွင့်အရေးအတွက်ကူညီဖြည့်ရှင်းပေးနိုင်မှာကပုံမကောင်းမလာမည်ဖြစ်ကြောင်းဒေသခံလယ်သမားတွေကသုံးသပ်ပြောဆိုမှုတွေရှိနေပါတယ်။